မန္တလေးမြို့ကလေးတက်တိုင်အင်ဂျီမှာဖျားအနေကစားတင်ကုသိုလ်ပြုလုပ်ခဲ့တဲ့ဆိုတဲ့တရုတ်ဆောင်ပူဇာပြုခင်တဲ့ပြည်ကထွန်းသူစနီမောင်နဲ့မင်္ဂလာပါပရိသတ်ကြီးစိုင်းမိုင်ဆိုပြီးပရိသတ်တွေကချက်ခဲကြရတဲ့ပူဇာပြုခင်ကတော့ဇလန်တွဲရီနဲ့အောင်မြင်ခဲ့တဲ့မင်းသမီးတစ်လက်ပဲဖြစ်ပါလေ ပူဇာပြုခင်ဟာအောင်မြင်မှုတစ်ခုကိုရရှိနေစေချိန်မှပဲလက်ချက်သွားခဲ့ပြီးအနောက်ရှေ့စီးပွားရေးလုပ်ငန်းရှင်အဖြစ်ကိုခက်ယူနေထိုင်နေတာလည်းဖြစ်ပါတယ်။အနုပညာလောက်ကိုမလုပ်တော့ပေမဲ့လည်းပရိသတ်တွေရဲ့ချက်ခင်အားပေးမှုကိုရရှိနေစေဖြစ်တဲ့ပူဇာပြုခင်ကသူမရဲ့တနေ့တာလှူရှားနေထိုင်မှုတွေကိုအမြဲတမ်းခြားပြားလေးရှိတာလည်းတွေ့ရပါတယ်။ ဒီတစ်ခါမှာဆိုရင်လေပူဇာပြုခင်ကမန္တလေးမြို့မှာရှိတဲ့သူမရဲ့အင်ဂျီမှာဖရားနေကစားတဲ့ကုသိုလ်ပြုလုပ်ခဲ့တဲ့မတ္တရာပုံရိပ်တွေကိုအခုလိုပဲမျှဝေလာခဲ့တာဖြစ်ပါတယ်။ပူဇာပြုခင်တို့စနီးမောင်နှံကတော့စီးပွားရှာတဲ့အခါမှာလေဒုတူပေါင်းဘက်လောက်ကိုင်းခဲ့ကြသလိုဘာသာရေးနဲ့ကုသိုလ်ရေးမှာလေတက်တက်ကြွကြွရှိကြတဲ့စနီးမောင်နှံနှစ်ယောက်ဖြစ်ကြပါတယ်။ပရိသတ်ဂျင်းနေနဲ့လ
ပြည်သူမှုတွေကူးဆက်သွားကြမယ်လို့ထင်ပါတယ်။ဖာသာရေးကိုလည်းလိုက်စားတယ်လို့အလူတန်းလည်းရရောကြားတယ်ပို့ချပြုခင်တို့မိသားစုလေးစီးပွားလည်းလာပါများလေးဒီထက်မကတိုးတက်ပြီးအောင်မြင်မှုတွေလည်းရရှိပိုင်ဆိုင်နိုင်ပါစေလို့ဆုတောင်းပေးလိုက်ရပါတယ်ရှင်။